ကျွန်တော် requirement blog ကနေအားလုံးပဲကြိုဆိုပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမယ့်အကြောင်းလေးကတော့အရက်ကိုဘလို့တောက်တဲ့နေဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်တို့တွေကအရက်ကိုတောက်နေတဲ့ပုံစံတွေကတစ်ခါကြရင်မှားနေကြပါတယ်ဘာဖြစ်လို့လဲဆိုတော့အရက်ကတကယ်တမ်းတော့ကျွန်တော်တို့တောက်တဲ့ပုံစံတွေမှားလို့နာမည်ပြက်နေတာဖြစ်ပါအရက်ကိုကျွန်တော်တို့ကလိုအပ်တာထက်ပို့ပြီးတော့အလွန်အကျွံတောက်နေကြတယ်ကျွန်တော်ကိုအရက်တောက်တာတင်ပေးတဲ့ဆရာတယောက်ရှိတယ်အဲ့ဒီဆရာတယောက်ကပြောဘူးလေတသက်လုံးလူသက်တန်းစိတ်နေပြီးအရက်ကိုတောက်ချင်လို့ရှင်အရက်ကိုနည်းနည်းပဲတောက်ပါတယ်ပြီးတော့အရက်ကိုကောင်းကောင်းတောက်ပါဆိုပြီးတော့ကျွန်တော်တင်ပေးဘူးလေဒါပေမဲ့ကျွန်တော်အရက်စတောက်တဲ့အချိန်ကစပြီးတော့အရက်တောက်လာတဲ့တက်တန်းလျှောက်အဲတစ်ခါကြလို့ရှိရင်လွဲပြီးတော့တောက်ခဲ့တာလေးတွေရှိပါတယ်။အဲ့ဒါတွေကဘာတွေလဲဆိုတော့ခုနပြောသလိုပေါ့ဟိုကို limit ကိုမသိဘူး။ဆွတ်တောက်တယ်။ပြဲသွားတယ်။နောက်နေ့ကြလို့ရှိရင်အရက်နာကြတယ်။ I feel လင်းကြီးတွေခံစားတယ်။ကြာလာတော့ပြန်စဉ်းစားတယ်ကိုတောက်ပြီးတော့အရရဲ့အရသာကိုဘာမှခံစားလို့မရလိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့တောက်နေတဲ့ပုံစံတွေမှားနေဆိုတော့ခံစားရတယ်ပြီးတော့ဒီလိုမျိုးအလွန်ကျွံသွားနေလို့ရှိရင်ကျမ်းမာရေးထိခိုက်နိုင်နေဆိုပြီးတော့အဲ့လိုမျိုးကိုယ့်ကိုယ်ကိုပြန်တွေးမိပြီးတော့ကျွန်တော်တို့ကျမ်းမာရေးကကြည့်မယ်ဆိုရင်ဆရာဝန်တွေကျွန်တော်တကယ်ချင်းဆရာဝန်တွေနဲ့လည်းကျွန်တော်တစ်ချက်တိုင်ပင်ကြည့်တယ်ရက်ကိုဘယ်လိုတောက်ရမလဲရက်ကိုဘယ်လိုတောက်ရင်ကျမ်းမာရေးမထိခိုက်နိုင်ဘူးလဲဆိုတာကိုတို့တိုင်ပင်ကြည့်တယ်ဒါပေမဲ့ရက်ကိုဘလို့ပဲတောက်တော့ဖွင့်ရင်းပြောရအောင်မတောက်တာထက်တော့ကောင်းစရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့အရက်ကိုမနေနိုင်ဘူးတောက်မယ်ဆိုလို့ရှင်ကျမ်းမာရင်းနဲ့မထိခိုက်အောင်တောက်ပုံတောက်နည်းတွေကိုသူတို့မေးကြည့်သူတို့ကတော့ပြောတာကတော့တပတ်ကို9ရက်ပေါ့နော်9ရက်ရှိတဲ့တပတ်ကို4ပတ်ထပ်ပို့ပြီးမတောက်သင့်ဘူးလို့သူတို့ကပြောတယ်ထေကြတယ်ကျွန်တော်တို့နဲ့ဘလို့မှမကိုက်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတစ်ခါတောက်အောင်တော့4ပတ်မကတောက်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အရက်ကိုကောင်းကောင်းတောက်ဖို့လိုတယ်။ကောင်းတဲ့အရက်တွေတောက်ဖို့လိုတယ်။ဈေးပေါ်တဲ့အရက်တွေမတောက်ဖို့လိုတယ်။နောက်ပြီးတော့ကိုနဲ့ဘယ်အရက်မျိုးနဲ့ကပို့ပြီးတော့တင့်တော်မလဲဆိုတော့ကိုရွေးချယ်ဖို့လိုတယ်။ကျွန်တော်ကအရက်တောက်လို့ရှိရင် on the road တောက်တာများတယ်။အရက်ကတကယ်အရာတောက်အဲ့လိုခံပြီးတောက်တာများတယ်ဆိုတော့သိကြတယ်ကျွန်တော် on the road တောက်ပြီးရင်ရေခံမှုတော့လိုအဲ့တော့ကျွန်တော်အမြဲတမ်းစိုင်သွားလို့ရှိရင်ရေခဲထဲတယ်အရက်ထဲတယ်ပြီးလို့ရှိရင်ရေတောက်ရေတစ်ခွက်အမြဲတမ်းမှားပြီးတော့အဲ့လိုမျိုးအမြဲတမ်းတောက်တယ်ပေါ့နော်ကျွန်တော်ပြောချင်တဲ့သဘောကတော့အရက်ကိုကျွန်တော်တို့တောက်လာတဲ့ပုံစံတွေကမတူကြဘူးတချို့တွေကြတော့လည်းရေရောမှတချို့ကြတော့လည်းအချွေရောမှတချို့ကြတော့လည်းဟိုမှုဝင်လင်းပြောရရင်ဟိုအရန်ကိုတောက်မှဥမာဆိုလို့ရှိရင်ငါတော့ကွာဘနပတ်တောက်နိုင်နေဆိုပြီးအဲ့လိုအပြိုင်ဆိုင်နေနဲ့တောက်နေကြတဲ့ပုံစံတွေလည်းရှိပါမှန်မှန်တော့အဲ့ဒါတွေတကယ်မှားနေကျွန်တော်တို့အရက်ကိုအတူတောက်ကြတယ်တကယ်ချင်းနေအတူတောက်ကြလို့ရှိရင်ဟဲ့အောင်မင်းတောက်နိုင်တယ်အဲ့လောက်ပဲလားတော့တောင်တောင်အဲ့လိုမျိုးပေါ့နော်အဲစောက်တယ်လို့နောက်တယ်လို့နဲ့အများအားအဲ့လိုမျိုးပြောကြရတယ်ရှိတယ်အဲ့ဒါတွေကမှန်မှန်ပြိုင်စရာလည်းမဟုတ်ဘူးပြီးတော့ခုနကပြောသလိုပေါ့ဟိုပြိုင်ရမယ့်ကိစ္စလည်းမဟုတ်အရက်က तू က10ပတ်တောက်နိုင်ပေမဲ့ကို limit က10ပတ်ရချင်မှရကျွန်တော်ဆို5ပတ်6ပတ်ဆိုရင်ကျွန်တော် limit ပဲအဲ့ထက်များဝင်ကျွန်တော်မူဒါပေမဲ့5ပတ်6ပတ်ကလည်းမမူတာတော့မဟုတ်မူတယ်ဒါပေမဲ့ဟိုမူလို့ကောင်းတဲ့အနေအထားပေါ့နော်5ပတ်6ပတ်တက်ကြော်ဝင်အရန်မူပါတချို့တွေကြတော့အရက်ကိုတောက်ပြီဆိုတာနဲ့လုံးဝ non stop တောက်တယ်ကိုယ့်ကိုယ်ကို control မရှိအောင်တောက်တယ်ပေါ့နော်အဲ့ကြတော့ကိုယ်နဲ့အတူတောက်တဲ့အပေါင်းအသင်းတွေအဲဘော်ဒါတွေရတယ်ဘာဖြစ်လာလဲဆိုတော့ကိုကအမှမူးပြီးမှောက်သွားတာပဲဖြစ်ဖြစ်အဲတခုခုပေါ့နော်မူးပြီးတော့ကွန်ထရိုးမဲ့ပြောမိဆိုမိတာပဲဖြစ်ဖြစ်ပေါ့နော်အဲပေါင်းသင်းဆက်ဆံရေးတွေမှာမေ့ပြတ်လာနိုင်တယ်ပြီးတော့အဲ့လိုမပြောခင်တောင်မှကိုကမူးရိုင်ပြီးတော့မှစံပြုတ်တွေရောင်းမယ်ရက်ဟိုဟိုကပုံပြက်ပန်းပတ်ကြီးတွေဖြစ်နေကိုနဲ့အတူသွားတောက်တဲ့လူတွေလည်းစိတ်နှောက်ရှက်ဖြစ်နိုင်တယ်ကိုအိမ်ပြန်ရောက်လာရင်ကိုအိမ်ရမိသားစုတွေလည်းအဲအဆင်ပြေမှာမဟုတ်ဘူးလေအဲ့တော့ကျွန်တော်တို့တွေဒီလိုမျိုးတောက်လာတဲ့ပုံစံတွေမှားနေလို့ရက်တောက်ရင်မကောင်းဘူးဆိုတော့
အဲအယူဆတွေတော်တော်များဖြစ်လာကြပါဒါပေမဲ့ဒီအခုအချိန်မှာတော့ social အရယောက်ျားတွေရောမိန်းမတွေရောအကုန်လုံးတောင့်နေကြပါဒါပေမဲ့အရက်တောက်တဲ့ပုံစံလေးတွေဟိုမှန်မှုတော့လိုတယ်ကိုကျမ်းမာရေးနဲ့ညီညွတ်အောင်တောက်ဖို့တော့လိုပါတယ်ပြီးတော့ကျွန်တော်တို့ကအရက်တောက်နေတဲ့ဟာတွေကခုနနေ့တူကတောက်တဲ့လူတွေဆိုလို့ရှိရင်တော့ဆေးလေးတွေပါတောက်ဖို့လိုတယ်အသေးကိုကာပါဖြစ်မဲ့ဆေးတွေအသေးကိုကာပါဖြစ်မဲ့အစားအစာတွေပေါ့နော်အဲ့ဒါလေးတွေပါတောက်ဖို့လိုပါတယ်ပြီးတော့အရက်ကိုဒီနေ့တောက်ပြီးမနေ့ဖြစ်နောင်နာရတဲ့အလုပ်မျိုးတွေကိုမလုပ်မိအောင်လုပ်ဖို့လိုတယ်။အဲကြောင့်ကို control ရတဲ့ limit လောက်ပဲတောက်ပါလို့ကျွန်တော်အားလုံးအကြံပေးခြင်းပါတယ်။ကျွန်တော်တို့နောက် blog တွေမှာလည်းအရက်အကြောင်းတွေ review လုပ်ပေးမှာဖြစ်ပါတယ်။အရက်ဆိုတာတန်ဆေးလုံပေးပါ။အဲ့တော့ကိုကိုချင်းချင်းပြီးတော့တောက်ကြပါ